မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပခုတ်ကူမြို့နယ်တာကြီးတောင်နယ်မြေရဲစခန်းတွေကိုမြိုင်ပကပကရဲဘော်တို့ကရဲသွင်းယူကဝင်ရောက်သွားပြီးတနက်3လက်နဲ့ခရမ်းတွေကိုယူဆောင်နိုင်ခဲ့ပါတယ်တောင်တာမြို့နယ်အရှိချောင်းစုံရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်တပ်သားတွေကိုကြားဖြတ်တိုက်ခိုက်မှုမှာစစ်တပ်ဘက်က14ဦးသေသွားတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့မကွေးတိုင်းပခုတ်ကူမြို့နယ်တာကြီးတောင်နယ်မြေရဲစခန်းကိုမြိုင်ပကပကရဲဘော်တို့ကရဲသွင်းယူကဝင်ရောက်သွားပြီးတနက်3လက်နဲ့ခရမ်းတွေကိုယူဆောင်နိုင်ခဲ့လို့မြိုင်ပကပကတာဝန်ရှိသူတို့ကပြပါရတယ်မလ23ရက်နေ့ညနေ9:00 နာရီခွဲလောက်မှာမြိုင်ပကပကစနစ်ကြတင်နန်းပေးကတက်ရှိုထည့်ထားတဲ့ရဲဘော်ကနေအလေးငယ်ခွင်ကောင်းယူက G3 တနက်3လက်နဲ့ UZI တနက်1လက်တို့ကိုခိုးယူပြီးထွက်ပြေးလာခဲ့တယ်လို့သိရပါတယ်အဲလိုတနက်တွေကိုခိုးယူပြီးထွက်ပြေးလာစဉ်မှာအကြမ်းဖက်စစ်ကောင်စီတပ်သားတွေကလိုက်လံပစ်ခတ်ခဲ့တာကြောင့်ပြေးလွှားခြင်းနဲ့ယူစင်ရတနက်မှာကြကြရိတ်ခဲ့လို့လည်းသိရှိရပါတယ်အဲလိုထွက်ပြေးလာတဲ့ရဲဘော်ကိုမြန်ပကပတပ်ဖွဲ့ဝင်ကာကင်းရဲဘော်တွေကခုခံပစ်ခတ်ခဲ့ပေးတာကြောင့်အထိခိုက်မရှိလွတ်မြောက်လာခဲ့လို့လည်းသိရှိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်အတွင်းဝင်ရောက်ကလက်နက်တွေကိုရယူနိုင်ခဲ့တဲ့ PDF တပ်ဖွဲ့ဝင်ရဲဘော်ကိုမြိုင်ပကပကငွေကျပ်300ကိုစုချင်းမြင့်ခဲ့လို့လည်းသိရှိရပါတယ်အခုလှုပ်ဆောင်မှုမှာပါဝင်ခဲ့တဲ့တပ်ဖွဲ့ဝင်2ဦးမှာမြိုင်ပကပတပ်ဖွဲ့ဝင်နဲ့ PDF ကမှတပ်ပေါင်းစုတပ်ဖွဲ့ကရဲဘော်တို့ဖြစ်ကြပြီးစုစုံစားစားလှုပ်ဆောင်နိုင်ခဲ့တာဖြစ်တယ်လို့လည်းမြိုင်ပကပကသတင်းထုတ်ပြန်ထားပါတယ်ရှင်ရှမ်းပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်ဟိုပုံးမြို့နယ်ကိုအကြမ်းဖက်စစ်တပ်ဟာလေကြောင်းတန်ကြပ်ကာရင်တွေတင်ကားတွေနဲ့လက်နက်ကြီးတွေအသုံးပြုပြီးအပြင်းထန်ထိုးစစ်ဆင်တက်ခတ်နေလို့ PNL သတင်းနှင့်ပြန်ကြားရေးဌာနကသတင်းထုတ်ပြန်ထားပါတယ်။မလ23ရက်နေ့မနက်ပိုင်းချိန်ကဟိုပုံးမြို့နယ်မဲနယ်တောင်ဒေသကြောက်စားကျေးရွာနီးကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာMI35တက်ခတ်ရဟရင်နဲ့ပြစ်ခတ်တက်ခတ်ခဲ့ရမှာကျေးရွာနေပြည်သူတွေဟာကြောက်လန့်ပြီးတောတောင်တွေအတွင်းကိုထွက်ပြေးပုန်းရှောင်နေကြရလို့လည်းသိရှိရပါတယ်။ဒါအပြင်မဲနယ်တောင်ဒေသကိုအကြမ်းဖက်စစ်တပ်ဟာလက်လက်ကြီးတွေနဲ့အကြိမ်60ကျော်ဆက်လက်ပြစ်ခတ်တက်ခတ်ခဲ့လို့လည်းသိရပါတယ်။စီဆိုင်မြို့အတွင်းကိုအကြမ်းဖက်စစ်ကောင်စီတပ်ဟာတန်ကြပ်ကာရင်တွေတင်ကားတွေအသုံးပြုပြီးစစ်ကြောင်းထိုးတက်လာတဲ့အတွက်ကြောင့်မြို့မြောက်ဘက်မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပါသေးတယ်။စီဆိုင်မြို့အရှိမြောက်ဘက်ကမွေတော်ဖျားကုန်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကလည်းလက်လက်ကြီးတွေနဲ့အကြိမ်100ကျော်ပစ်ခတ်ကမြို့ကိုဖျက်ဆီးခဲ့လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့မန္တလေးတိုင်းတောင်တာမြို့နယ်အရှိချောင်းစုံရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုကြားဖြတ်တက်ခတ်ခဲ့ရမှာစစ်တပ်ဘက်က14ဦးသေသွားတယ်လို့မြင်းကြံခရိုင်ပကပကတာဝန်ရှိသူတို့ကပြပါဗျ။မလ17ရက်နေ့မွန်းလွယ်2နိုင်ခွဲလောက်မှာတောင်တာမြို့နယ်အရှိချောင်းစုံရွာကိုစစ်ကြောင်းထိုးလာတဲ့အင်အား120ပါတဲ့အကြမ်းဖက်စစ်ကြောင်းကိုတော်လန်တပ်ဖွဲ့တွေက drone နဲ့ဘုံကျဲပြီးမြေပြင်ကနေကြားဖြတ်တက်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်သား14ဦးဟာသေသွားတာဖြစ်ပြီး3ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဒီတိုက်ခိုက်မှုကိုမြင်းကြံခရိုင်ပကဖနထိုးကြီးမြို့နယ်ပကဖမလိုင်ပကဖခရိုင် drone ဖွဲ့မြင်းကြံခရိုင်တရင်1 2 3 4နဲ့8တို့ကပူးပေါင်းလှုပ်ဆောင်ခဲ့လို့လည်းသိရပါတယ်ရှင်။မကွေးတိုင်းတဲ့တပုတ်ကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းကံကောခန်ထီလင်းမြို့နယ်တွင်ရေမျက်နှီရဲစခန်းကိုရခဖြတ်တောက်ပြီးပိတ်ဆို့တိုက်ခတ်ခဲ့မှုကြောင့်စစ်ကောင်စီတပ်သား10ဦးခန့်သေသွားတယ်လို့ YRA ထီလင်းတပ်ဖွဲ့စီကသိရပါတယ်။မလ23ရက်နေ့ညနေ9:00 နာရီကထီလင်းမြို့နယ်ရေမျက်နှီရဲစခန်းတွင်ကျေးရွာအတွင်းကိုရိတ်ခါရှာဖို့ထွက်ခွာလာတဲ့စစ်သား10ဦးခန့်ကိုတော်လိုင်းရဲဘော်တွေကအနီးကပ်ပစ်ခတ်တက်ခတ်ခဲ့ရမှာစစ်ကောင်စီတပ်သား4ဦးခန့်သေသွားတယ်လို့လည်းသိရပါတယ်။အဲဒီရဲစခန်းကို2023ခုနှစ်ဒီဇင်ဘာလ18ရက်နေ့ကနေစတင်ပြီးအခုအချိန်ထိရိတ်ခါဖို့လမ်းကြောင်းတွေကိုဖျက်တောက်ပိတ်ဆို့ထားတာလည်းဖြစ်ပါတယ်။အဲဒီစခန်းကစစ်ကောင်စီတပ်သားတွေဟာရိတ်ခါဖျက်တောက်ခံထားတာကြောင့်စခန်းတဲကနေခိုးထွက်လာပြီးရွာတွေကကြက်တွေဝက်တွေနဲ့ဟင်းသီးဟင်းရွက်တွေကိုလာယူနေကြဖြစ်ပြီးမက်လာ23ရက်နေ့မှာတော့တော်လိုင်းတပ်တွေနဲ့ထိတ်တိုက်တွေ့ကပြစ်ခတ်ခံခဲ့ရတာလည်းဖြစ်ပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကလည်းဂံကောင်းမြို့ခလာရ90ကနေရေမျက်နှီရဲစခန်းကိုစင့်ကူဖို့လာရောက်လာတဲ့တရင်မူအေမင်သူ့ရဲ့ပြည်အပါအဝင်စေမှု3ဦးကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့လို့လည်းသိရှိရပါတယ်။ရေမျက်နှီရဲစခန်းတွင်အကြမ်းဖက်စစ်သားရဲတွေဟာရ
ရိတ်ခါဖြတ်တောက်ခံထားရတာ2လကျော်ကြာလာတာကြောင့်စခန်းတစ်ခုလုံးအလံပြိုထောင်အလင်းဝင်တော့မယ်လို့ဆိုပြီးသူတို့ထက်တက်ရင်ဖြစ်တဲ့ကံကောမျိုးခလိုက်ရ90တက်စီကိုသတင်းပေးဖို့တိုင်ကြားထားတဲ့အထိဖြစ်ပေါ်နေတယ်လို့လည်း YRA ထိလင်းတပ်ဖွဲ့စီကနေသိရပါတယ်ရှင်မန္တလေးရတဲ့တပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမြင်းကြံမြို့နယ်စိတ်ကုန်းရွာကအသက်20အရွယ်ရှိတဲ့အမျိုးသမီးတူကိုအကြမ်းဖက်စစ်တပ်ကအုပ်စုဖွဲ့အာတမကျင့်တပ်ဖြတ်ပြီးရုံလောင်းကိုမီးရှို့ဖျောက်ဖျက်ကနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့လို့ဒေသခံပြည်သူတွေကပြပြပါဗျ။မလ12ရက်နေ့မှာစိတ်ကုန်းကျွော်ကိုဝင်ရောက်စီးနင်းခဲ့တဲ့အကြမ်းဖက်တပ်သားတွေကကျေးရွာတွင်းကအိမ်တွေကိုမီးရှို့ဖျက်ဆီးပြီးတဲ့နောက်မှာရွာထဲမှာစခန်းချတက်ဆွဲထားတာဖြစ်တယ်လို့လည်းသိရပါတယ်။အဲဒီအချိန်မှာအသက်20အရွယ်ရှိတဲ့မမိုးဆန္ဒဟာနေအိမ်ကပစ္စည်းတွေကိုပြန်ယူလာစဉ်တွင်အကြမ်းဖက်တပ်သားတွေကစစ်ဆေးမင်းမြန်းမှုရှိတယ်ဆိုပြီးဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။စစ်ဆေးမင်းမြန်းမှုခေါ်ဆောင်သွားရကနေအကြမ်းဖက်တပ်သားတွေကမမိုးဆန္ဒကိုအုပ်စုဖွဲ့အာဓမကျင့်တပ်ဖြတ်ခဲ့တာဖြစ်ပြီးရုံလောင်းကိုမီးရှို့ဖျောက်ဖျက်ခဲ့လို့လည်းသိရပါတယ်။မလ23ရက်နေ့မနက်ပိုင်းအချိန်မှာမမိုးဆန္ဒရဲ့ရုပ်လောင်းကိုမိလောင်ပြတ်ကျနေတဲ့နေအိမ်တွင်ပြန်လည်တွေ့ရှိခဲ့ရပြီးမြေမြုပ်တကြိုလိုက်တယ်လို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ပသိမ်မြို့ဝန်ထမ်းအိမ်ယာကပင်စင်စားဝန်ထမ်းတွေကိုအိုးအိမ်ဦးစီးဌာနကပင်စင်စားအဖိုးဘွားတွေအနေနဲ့နိဗ္ဗာန်ရောက်ချင်ရင်နေအိမ်ကနေဖယ်ပေးဖို့လိုအပ်ပြီးမဖယ်ပေးပဲဆက်နေရင်ငရဲကြမယ်လို့ဆိုကအိုးအိမ်ဦးစီးဌာနကဖိအားပေးနှင်ချနေရလို့လည်းသိရပါတယ်။ရန်ကုန်ခေတ်သစ်ကရရှိထားတဲ့ပင်စင်စားဝန်ထမ်းတွေနဲ့ပြုလုပ်တဲ့အစည်းအဝေးဗီဒီယိုတိုင်းထဲမှာအခုလိုပြောဆိုထားတာလည်းဖြစ်ပါတယ်။အဲ့ဒီအစည်းအဝေးမှာပင်စင်စားဝန်ထမ်းတွေနေနေတန်းကနေဖယ်ရှားဖို့အတွက်မဖယ်ရှားရင်အစိုးရရဲ့နှိမ့်ထုတ်ခြင်းဥပဒေလုံထုံးလုံနည်းတွေကိုအစစ်အစစ်လှုပ်ဆောင်မယ်လို့လည်းဖိအားပေးခဲ့ပါတယ်။အဲ့ဒီဝန်ထမ်းအိမ်ယာအဟောင်းတွေနေရာမှာအိုးအိမ်တိုက်တာအသစ်တွေနဲ့ဖွံ့ဖြိုးရေးဆိုင်ရာဆောက်လုပ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်မယ်လို့လည်းအိုးအိမ်ဦးစီးဌာနကဆိုထားပါတယ်။ဒါအပြင်ပင်စင်စားဝန်ထမ်းတွေဟာဝန်ထမ်းအိမ်ယာမှာဆက်လက်နေထိုင်တာဟာဥပဒေကိုကျော်လွန်နေထိုင်တာဖြစ်ပြီးဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အတွက်နောက်ဘဝမှာဥပဒေကျော်လွန်နေထိုင်တဲ့လင်ညာမှုအကျိုးဆက်ကိုခံစားရမှာဖြစ်တယ်လို့လည်းပြောဆိုထားပါတယ်။ဒါအပြင်နောက်ဘဝမှာအိမ်မရှိဘဲနေရမယ်လို့လည်းအိုးအိမ်ဦးစီးဌာနအစည်းအဝေးမှာပြောဆိုထားပါတယ်။အဲ့ဒီနေရာကိုစစ်ကောင်စီဝန်ကြီးသားသမီးတွေကအိမ်ယာဖွံ့ဖြိုးရေးစီမံကိန်းတွေဆောက်လုပ်ကရောင်းချဖို့အတွက်စီစဉ်ထားတာကြောင့်ပင်စင်စားတွေကိုအခုလိုမျိုးအကြောင်းမျိုးပြကဖယ်ရှားဖို့လှုံ့ဆော်တာဖြစ်တယ်လို့လည်းဒီအရာမှာနေထိုင်သူပင်စင်စားတို့ကရန်ကုန်ခေတ်သစ်သတင်းနာကိုပြပြပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကလည်းစီကံပြက်အခန်းတွေကိုဖယ်ရှားတယ်လို့ဆိုပြီးစံကန်းဖွင့်စီးပွားရေးလုပ်နေတဲ့အခန်းတွေကိုအတင်းအဓမ္မဖယ်ရှားမှုတွေလည်းလှုံ့ဆော်ခဲ့သေးကြောင်းအရာမှာနေထိုင်သူတွေကပြပြပါရယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ